The secret button. He Space. smiled gently at her. Space. He smiled gently at her. So, he smiled gently at her. Gently ဆိုတော့ တိတ်တိတ်မွမွနဲ့ပြောပြ တိတ်တိ လို တ် က် မွေ့မွေ့လေးနဲ့ပြောပြလိုက်တယ် gentle ကနေ ပြော တာ ပြလိုက် နော် တယ် G E N T L Y နော် Okay Space. Now leave me. ဟာ Space. လေကြားလိုက်လိုက် Now leave me နော် Now Now leave leave me ဆိုတော့သွားတော့ပေါ့ငါ့ကိုထားခဲ့တော့ဆိုတာက Okay သွားလို့ရပြီပေါ့နော် Space. I'm very tired. ဟာ Space. လေတဲ့ I'm very I'm very tired tired နော် He's I'm very mobile. tired ငါပင်ပန်းနေပြီ Mary ran all the way back to her room. Mary ran all the way back to her room သူ့အခန်းကိုပြေးသွားတယ် သူမအခန်းစီကိုတောက်လျှောက်ပြေးလာခဲ့တယ်နော် ran all the way back to her room Mother! She shouted. Mr. Craven's really a nice man. အမလေးဟဲ့ Mother နော် she ဟုတ်တယ် shouted မသားကြီး Mr. Craven's really a nice man တကယ်ကောင်းတဲ့တကယ်ကောင်းတဲ့လူကြီးပဲ နော်တကယ်လူကောင်းကြီးပဲမလေးဆရာ တကယ် ကြီး ကော ဟာ င်း လား ကြီးပဲ But he looks very unhappy. But he looks very unhappy ဒါပေမဲ့သူ့ပုံစံမပြောနေရဲ့ ဟုတ် ပေါ့ လား သူ မ ပုံ ပြော စံ တဲ့ပုံ ကြည့်မ ပေါက်တ ပြော ယ် မရွှင်ကြီးနော် Said I can have my own garden. He said သူဝမ်းနေနေရဲ့ပြီးသူဘာဖြစ်ပြီလဲ I could have my own garden နော် Okay အဲ့ဒါကူ နော်အဲ့ကိုပိုင်ဥယျာဉ်လေးရ ကို တော့ ပို မယ် င် တဲ့ ဦး ပေါ့ လေး နော် ရတော့မယ် Okay She was planning to work in the garden with Dickon every day. မလေး she was planning သူဘာလုပ်ပြီလဲ plan နေချပြီနော် plan နေ ဘာ ချ လုပ်ဖို့လဲ ပြီ to work in the garden ဆိုတော့ဥယျာဉ်ထဲမှာအလုပ်လုပ်ဖို့ ဘ ဘယ် ယ် သူ မှာ နဲ့ အ လဲ လုပ်လုပ်ဖို့ with Dickon with Dickon every day နော် Every နေ့တိုင်း day နေ့တိုင်း Dickon နဲ့အတူတူဥယျာဉ်ထဲမှာလုပ်ကြဖို့သူ plan နေချ အလုပ်လုပ်ဖို့ plan နေချ စီစဉ်နေချ To make it beautiful for the summer. ဘာလုပ်ဖို့အတွက်လဲ to make it beautiful for the summer နော်နေရာဒီရောက်လာတဲ့အချိန်မှာလှပသွားအောင်လို့ လှပသွားအောင်လို့ ဒီလုံးလေးကတစ်မျိုးလေးနော် Chapter 5. chapter 5 Meeting Colin. ဘာလဲ meeting meeting calling calling ဆိုတော့ calling နဲ့တွေ့ဆုံခြင်း calling နဲ့တွေ့ဆုံခြင်းသူလည်းမသိဘူး သူလည်းမသိဘူးပေါ့ In the middle of the night, Mary woke up. in the middle of the night ညလယ် တ မှာ ကောင်တညမှာ okay နော် in the middle of the night ဘာဖြစ်လာလဲ Mary woke up Mary woke up နော်သူလို့လာတယ် မိုးလာခဲ့တယ် Heavy Clearly rain came out. had started falling again. heavy rain has started falling again ဆိုတော့မိုးတွေတက်တက်မဲမဲစရွာလာပြီနော်စပြီးရွာလာ လာ ပြီ ပြီ And the wind was blowing violently round the walls of the old house. and the wind was blowing violently ဆိုတော့ဘာလဲပြင်းပြင်းထန်ထန်အကြမ်းပဒံပေါ့ V I O L E N T L Y violently ဘယ်မှာလဲ around the wall of the old house အိမ်အိုကြီးနံရံပတ်ပတ်လည်မှာဆိုတော့လေကလည်းပြင်းပြင်းထန်ထန်တိုက်နေတယ်မိုးတက်တက်ရလည်းစပြီးရွာ မိုး ပြီ တက်တက်လည်းကြွားနေတယ် Suddenly, she heard crying again. ကဲဘာကြားပြီလဲ suddenly she heard crying again crying again ငိုတန်ကိုကြား မိုး ပြ တ န် န်ထပ်ကြားရပြန်ပြီ This time, she decided to discover who it was. this time she decided to discover who it was this time ဒီတစ်ချိန်မှာတော့ ဒီတစ်ချိန်မှာတော့သူအဲ့ဘယ်သူလဲဆိုတော့ရှာဖို့ဆုံးဖြတ်လိုက်တယ် okay very good နော် she decided to discover who it was She left her room, and in the darkness, and she left her room ဆိုတော့အခန်းနေထွက်တယ် ခါနဲ့ထွက်လာခဲ့တယ် ပြီးတော့ in the darkness နော်အမောင်ထဲမှာ followed the crying sound. နော် follow the crying sound ဆိုတော့ငိုတန်ကြားတဲ့ ငိုတန်နောက်ကို တီး လိုက် ပြီးသွားတာပေါ့နော်ဆိုငိုတန်နောက်ကိုလိုက်တယ်ဆိုတော့ငိုတန်ကြားတဲ့ဖက်ကိုအမောင်ထဲကနေသွားလိုက်တာနော် Round corners,
and through doors, round corners ဆိုတော့ down ကြိုးတွေကိုဖြတ်ရတယ်ဟုတ်တယ်နော် down ကြိုးတွေကို꿰သွားရတယ် and through rooms ဆိုတော့အခန်းတွေကိုဖြတ်ပြီးသွားရတယ် ခန်းတွေကိုဖြတ်သွားရတယ် up and down stairs, up and downstairs နော်ပေါ်ထပ်အောက်ထပ်လေကားတွေအဲ့လိုတက်ရတယ်နော်သူကအိမ်ကလည်းဘယ်လောက် more than 100 rooms လားနော် ဟုတ် to the other side of the big house. နော်ဘယ်အထိရောက်အောင်လဲ to the other side of the big house of the big house အိမ် အင် ကြီး ကြီး ရဲ့ ရဲ့ဟိုဘက်တစ်ချမ်းအထိရောက်အောင် ဟိုဘက်တစ်ချမ်းထိရောက်အောင်နော်သူငိုတန်ကြားတဲ့နောက်ကိုရှောက်လိုက်ခင်ရတယ်အဲ့လိုဖြစ်ကုန် At last, she found the right room. At last she found the right room နောက်ဆုံးမှာတော့ အဲ့ တွေ့သွားပြီ ခန်း အဲ့အခန်းကို တွေ့ တွေ့ သွားတယ် သွားပြီအဲ့အခန်းတွေ့သွားပြီ She pushed the door open နော် she pushed the door open အဲ့မှာအသုံးလေးကြည့်ကြအောင်နော်တကားကိုတွန်းပြီးဖွင့်လိုက်တဲ့ဆိုရင် push the door open push the door open နော်ဆွဲပိတ်လိုက်တဲ့ဆိုရင် she pulled the door pull closed the door close ဆွဲပိတ်လိုက်တယ်နော်ဒါကြတော့ဗာလဲတွန်းဖွင့်လိုက်တဲ့ဆိုတော့ she pushed the door open open went in. ဘာလို့သွားလဲ and went in ဝင်သွားလိုက်တယ်ရဲလိုက်တာနော် It was a big room with beautiful old furniture. It was a big room with beautiful old furniture furniture ပြီးဘောကဟောင်းဒီက အဲ နေ့ အတွေ့ကဟောင်းပါဆက်လာပါပါ ပါတဲ့ပြီးတော့ကဟောင်းတွေနဲ့ ဟောင်းနေနဲ့အခန်းကြီးတစ်ခ အခ န်း န်းကြီးတစ်ခန်းဖြစ်တယ် and pictures. ဘာတွေရှိသေးလဲ and pictures နော် and pictures ပကြီးကားတွေ ဝေးပုံကချက်တွေလည်းရှိရယ် ပစီကားတွေ In the large guy. bed was a boy. ကဲလာပြီ in the large bed was a boy ဟောခေါ်လေမော့ ဆိုအဲ့ရအကြီးပေါ်မှာဘာရှိနေလဲ in the large bed was a boy ကောင်လေးတစ်ယောက်ရှိနေတယ် ကောင်လေးတစ်ယောက်ရှိနေတယ် Who looked tired and cross. အဲ့ကောင်လေးရဲ့ Thin, white, tearful face. okay အဲ့ကောင်လေးကဘယ်လိုဖြစ်နေလဲ who looked tired and cross မန်နွမ်းနဲ့ ပြင်မပြီးတော့မချင်မနှက်ဖြစ်နေ မချမ်းဖြစ်နေတဲ့ပုံပေါ်တယ်ပြီးရင်ကြွားပါ ပုံ လဲ ပါရဲ with a thing ဆိုတော့ပိန်တာလားဝါတာလားနော် ပိန် with a thing ပိန်ရဲပြီးတော့ white ဖြူဖြူကြီးနော်ပြီးတော့ဗာလဲ tearful face อ่ะငိုထားတဲ့မျက်နှာက ဟိုထားမျက်နှာနဲ့ ဘုံမျိုးလုံး ဆိုမျက်ရည် sorry မျက်နှာကဖြူဖြူပိန်ပိန် ဖြူပတ်ဖြူရော ဖြူဖက်ဖြူရောပေါ့ဒီညမှာတော့နော် ဒီမှာပြီးတော့လည်းပြန်မှန်းပြီးတော့ဘိုးနေ ပိန်ပိန်လေးနော်အဲ့ကောင်လေးကိုတွေးလိုက်တယ်တဲ့ လူနာပုံပေါ့ Stared at Mary. he stared at Mary ဗာလဲ the Mary ကိုငေးကြည့်နေတယ်ငေးကြ ကြီး ည့် ကြည့်နေတယ် Who are you? He whispered. ဒီလို for you he whispered Who are you he whispered နော် ဒီ ဘယ်သူလဲ သူလေးမေးလိုက်တယ် တိုးလေးမေးရယ်တိုးလေးပြောတယ် No, I'm not. နော် are you a dream နော်ဆိုနေကအိမ်မက်လားဆိုလိုတာသူကသူအိမ်မက်ရောက်နေရလားလို့ထင်တာကောင်လေးကနော်ဆိုတော့ are you a dream ဆိုမင်းကအိမ်မက်တစ်ခုလားဆိုတာပေါ့နော်ငါအများအိမ်မက်ရောက်နေသလားဆိုတာ am I dreaming လို့မပြောနဲ့တော့ဘာပြောလဲ are you a dream are you a dream နော်ဆို အဲ့မှာဒီအမေးလား နော်ဆိုငါအိမ်မက်မက်နေရလားနော်သူကြည့်ရတာအဲ့လိုကလေးမျိုးမမြင်ဘူးနဲ့တူပါတယ်နော် no I'm not မဟုတ်ဘူး ငါအိမ်မက် I'm မဟုတ် Mary Lennox. I'm Mary Lennox ဗာလဲငါ Mary Lennox Mary Lennox ပါ Mr. Craven's my uncle. မဲလာတဲ့ Mr. Craven's my uncle Mr. Craven ငါ အဲ့ဒါ uncle ငါဦးလေးလေ ငါဦးလေး He's my father. ဗာလဲလား he's my father he's my father အဲ့ဒါငါအဖေ သူကဦးလေးနဲ့တိုင်းကြိုက်တော့တယ်ဟာဟိုကသူသားကြီးနော် Said the boy. said the boy I'm calling Craven. I'm calling Craven ကဲသူနာမည်ပါလဲ ငါနာမည် Calling Craven ငါ calling Craven ပဲ No one ever told me he had a son. no one ever told me he had a son
နော် သူကမှသူကသားတယောက်ရှိတယ်လို့မပြောကြ ငါ့ ဘူး ကိုပြောလိုက်တာ ဘယ်သူမှငါ့ကိုပြောပြကြဘူး Mary, said very Mary surprised. very surprised Well, no one ever told me you'd come to live here. no one had ever told me you had come to live here နော်နေမနေဒီမှာလာနေတယ်ဆိုတာကိုလေငါ့ဘယ်သူမှ ဘယ်သူမှမပြောကြဘူး I'm ill, you see. I'm ill you see ဘာလဲ ငါဖျားနေတယ်နင်တွေ့ရမ ငါလည်းမ လား ကောင်းတော့အဲ့လိုမျိုး I don't want people to see me and talk about me. မလေး I don't want people နော်ငါလူတွေကိုမဖြစ်စေချင်ဘူးဗာလဲ to see me ငါ့ကိုမမြင်စေချင်ဘူး မမြင်စေချင်ဘူး talk about me ငါအကြောင်းပြောတာမျိုးလဲငါမကြိုက်ဘူးတဲ့ ကြိုက်ဘူးဟာ နော်ကောင်းလေးอ่ะMary တို့ cross ဖြစ်တဲ့စာဘာဖြစ်လဲနော် Mary If I live, I may have a crooked back like my father. if I live ငါသာအသက်ဆက်ရှင်နေမယ်ဆိုရင်နော် I will have a crooked back like my father နော်ဗာလဲငါအဖေလိုပဲကြောကုန်းကပုံပြက်ပန်းပြက်ဖြစ်သွားလိမ့်မယ်ပေါ့နော်ကြောဘယ်လိုလဲကြောဟာကုန်းကြီးဟာကုန်းကြီးဖြစ်သွားလိမ့်မယ်နော် ဟာကို ခလေးက ဟောအဲ့ဆိုတတ်မရှင်းချင်းလို့ပြ နော်အော်ဒါမှမဟုတ်လား I'll probably die ဗာလဲတေးလဲတေးသွားမှာပေါ့ ဒီကောင်ပြေးသွားမှာ တေးကောင်းတေးသွားနိုင်တယ် What a strange house this is. ဟိုကပြောပြီနော် Mary, What a strange house this is ဗာလဲ ဟောအဲ့ဒါ What a strange house this is ဒီအိမ်ကတကယ်ကိုထူးဆန်းတာပဲ said Mary နော်အေးလေဟုတ်ပါနော်သူအစုံနေတွေ့နေရလေဟုတ်ပြီတရား so many secrets. ဘာလဲတဲ့ so many secrets နော်လူဝက်ချက်တွေကလည်းများမှများ များပါများ Your father come and see you often. Does your father come and see you often ဘာလဲ Does your father come and see you often မင်းမကြာခဏမင်းပြလာ တွေ့လားမင်းပြန်လာတွေ့လား လာလာတွေ့တာ No He doesn't like seeing me because it makes him remember my mother. မလေးဟဲ့နော် He doesn't like seeing me သူကငါလာတွေ့ရတာမကြိုက်ဘူးဘာလို့လဲ ကြိုက် It makes him remember my mother my mother ငါမေကိုတတိယ ရသွားစေလို့ ဒီရသွားပြီလို့ပဲ နော်အဲ့ဆိုကောင်လေးကသူ့မိနဲ့တူလို့ဖြစ်မှာပေါ့ right She died when I was born. ဗါလေ She died when I was born နော်ငါ ငါ မွေး မွေး တော့ တဲ့ ငါ အတွက် နော်ငါမွေးတော့တည်သွားတာ So he almost hates me, I think. So he will most hate me I think နော် ငါ ဒါကြောင့်ငါ တို့ ထ အ င် မုန်း တယ် ဆုံးပဲ ငါ ငါ အမုန်း ထင် ဆုံး တယ် ပဲလို့ငါထင်တယ် Do you say you're going to die? Why do you say you are going to die asked Mary နော် မ နေ င်း သေးမယ်လို့ဘာလို့ပြောတာလဲ လေ Yes, Mary. I've always been ill. I have always been ill ငါအမြဲပဲဖျားနေ မြဲ တာ မြဲ အဲ့ဒါပဲဖျားနေတာနော်ဟိုးကလေးကဖျားလာအခုတက်တိဆိုတော့ I have always been ill အေး sickly time I've nearly died several times. I have nearly died several times နော် I have nearly died ဆိုတော့တေခါနီတေမလို့ဖြစ်ခဲ့ several ပြေးလို့ times နီးပါပြီ အကြိမ်ကြိမ် no တေခါနီးလိုက်မဟုတ်တေမလို့လည်းအကြိမ်ကြိမ်ဖြစ်ခဲ့တယ် မလို့ဖြစ်ခဲ့တယ် တေခါနီးလိုက် သူတို့အဲ့လိုထင်တေကနီးနေ I have နော် I have nearly died နော်အမတေခါနီးရကြတော့အမထားပါ I am dying ဆိုငါတေခါနီးနေအဲ့လိုမျိုးလေနော်ဆိုတော့ဒီမှာ I have nearly died သူဖြစ်ခဲ့ပြီးပြီတေလူမျိုးပါဖြစ်ခဲ့ပြီးပြီတစ်ချိန်မကောက်ပါလဲ several times အကြိမ်ကြိမ် ချင်းချင်း And my back's never been strong. and my back has never been strong နော်ငါရဲ့ ငါ jaw က ကြောက လည်း လည်းဘယ်တော့မှမတတ် မ မှာ တတ်ပါဘူး My doctor feels sure that I'm going to die. My doctor feels sure that I'm going to die နော်
ငါကိုပြည့်ဆရာဝန်ကလုံးဝအသေးချာတက်အပြော တေးကြပဲငါတည်တော့မယ်ဆိုတာကို ငါတင်တော့မယ်ဆိုတာကို He's my father's cousin and very poor. but he's my father's cousin ဒါပေမဲ့အဲ့ဆရာဝန်ဘာလဲငါအဖေနဲ့ဝမ်းခွဲညီကိုတော်တယ်ပေါ့နော်ဝမ်းခွဲညီကိုတော်တယ် ညီကို and he is very poor ဘာဖြစ်တာလဲဒါအရင် ဘာ ဆ အ င်း ရင် ရဲ သိ တယ် ရတယ် နော် So he'd like me to die. so he like me to die ဟဲ့ခလေးရလဲ ဟာ အဲ့ဒါသူ ငါတေးတာကြိုက်မှာပဲ သူကငါသေစေချင်တယ်ပေါ့နော်သူကငါသေစေချင်တယ်ဟောအေးပေါ့သူရမယ့်အမွေတွေသူရမယ်လားလို့ခလေးအထင်ကိုပြောနေရပါသူကနော် ဟာသူ့ဖေသူ့အမောင်းဆုံးဆိုတော့သူတေးသွားလို့ရှင် and then he'll get all the money အဲ့လိုဖြစ်လို့ရှိရင်သူသေသွားရင်သူကပတ်စံအကုန် ပတ် လုံး စံ ရ နေ လိမ့် အ မယ် များကြီးအကုန်ရမယ် get all the money When my father dies, ဟာလေ when my father dies ငါအဖေသေရင် ငါဖေပါတေးသွား ရ ရင် လိမ့်မယ်he gives me medicine and tells me to rest. he gives me medicine သူကငါ့ကိုဆေးတွေပေးတယ် ဆေးပေးတယ် and tells me to rest ဘာလို့တာလဲအနားယူဖို့ပြော အနားယူဖို့လည်းပြောတယ် We had a grand doctor from London once. we had a great doctor from London once တခါတော့ကတော့ we had a great doctor from London နော် London ကတကယ်ဆရာဝန်ကောင်းတစ်ယောက်နဲ့ပြဖူးတယ်ပေါ့ we had ဆိုပြီးနော်ပြဖူးတယ် Who told me to go out in the fresh air အဲ့ဒီဆရာဝန်တော့ကတော့ဗာလဲ who told me ငါ့ကိုပြောခဲ့တယ်ဘာလို့ဖို့လဲ to go out in the fresh air ဒီကောင်းလေးတန်းနေ လေကောင်းလေတန်းကိုအပြင်မှာထွက်ရှူဖို့ပေါ့နော်အဲ့ဒီဆရာဝန်တော့ငါ့ကိုအဲ့လိုပြောတယ်အခုသူဦးလေးဆရာဝန်ကြားသူဘာပြောရလဲနော်ဆေးတွေပေးပြီးတော့အနားယူခိုင်းနေရ and try to get well. and try to get well เนาะအပြင်မှာလေကောင်းလေတန်းထွက်ရှူပြောဗာလဲနေကောင်းလာအောင်လုပ်ဖို့ပြောတာ But I hate fresh air. but I hate fresh air အမလေးဟဲ့ ဟုတ်ငါလေးကောင်းနေတယ် ငါလေကောင်းလေတန်းကိုမုန်းတယ် And another thing, all the servants have to do what I want. and ဗာလဲ another thing နောက်တစ်ခုကကြတော့ all the servants have to do what I want I want. all the servants အစိတ်ခန့်တွေအားလုံးက have to do what I want ငါလုပ်စေချင်တာကိုသူတို့အားလုံးလုပ်ပေးရတယ် လုပ်ပေးကြတယ် နော်အားလုံးလုပ်ပေးရတယ် Because if I'm angry, because ဘာလို့လဲဆိုတော့ if I'm angry နော်ငါဒေါသထွက်လာတယ်ဆိုရင် I become ill. ဘာဖြစ်သွားလဲ I become ill ဒီမကောင်းဖြစ်သွားတယ် နေမကောင်းဖြစ်သွားတယ်ဒေါသကြီးတာပေါ့နော်တချို့ဒီပိုင်းဆိုရင်ရှိရမလားဒေါသကြီးကြီးပြီးတက်သွားတယ်လေခလေးတွေဟာနော် ဟိုဗမာခိုင်းတယ်မှာဆိုရင်တွေးတိုးပါလေ လူကြီးတွေဆိုတွေးတိုးရလေနော်ခလေးတွေဆိုတက်သွားဆို Mary thought she liked this boy, Mary thought she liked this boy မဲနော် so Mary ကတွေးလိုက်တယ်ဒီကောင်လေးကိုတော့သူသဘောကျတယ်ပေါ့နော် although he seemed so strange. This boy. ဘာလဲ although he seemed so strange သူ့ကိုကြည့်ရတာထူးဆန်းပေမဲ့လို့နော် although he seemed so strange အရင်ကထူးဆန်းနေပေမဲ့လို့ He asked her lots of questions. he asked her lots of questions ဘာလဲI calling က Mary ကို lots of questions နော်မေးခွန်းတွေအများကြီးမေးတယ် And she told him all about her life in India. and she told him all about her life in India နော် India မှာနေခဲ့ရတယ်သူဘဝအကြောင်းအားလုံးကိုသူပြောပြတယ် ပြောပြတယ် How old are you? He asked suddenly. how old are you he asked suddenly အဲ့ရုပ်တရက်မေးလိုက်တယ် သူကနော်နင်တက်လောက်ရှိပြီလေ I'm 10. And so are you. I'm 10ငါ10နှစ်ရှိပြီ and so are you နင်လည်းတူတူပဲနော် Replied Mary, replied Mary forgetting to be careful. Because when you were born, the garden door was locked. နော် And because ဘာလို့လဲဆိုတော့ when you were born နင်မွေးတော့က the secret garden was locked ဘာလဲလျှို့ဝှက်ဥယျာဉ်ကိုတော့ခတ်လိုက်တာဆိုလိုတာလို့လျှို့ဝှက်ဥယျာဉ်ခတ်တာဘယ်နှစ်နှစ်ရှိသွားပြီလဲ10နှစ်ရှိသွားပြီလေ
နော်ကောင်လေးအသက်ကလည်း10နှစ်ပေါ့နော် The key was buried, and the key was buried နော်တော့မြုပ်ထားတာ and I know that was 10 years ago. and I know that was 10 years ago အဲ့လိုတွေဖြစ်တာကလွန်ခဲ့တဲ့10နှစ်ကဆိုငါသိထားတယ် Mary ကပြောတာနော် Colin sat up in bed